ဒီနေ့လေထားနုရိုလေအပြင်သွားဖို့လေအလှပြင်ကြရတယ်ဒီလားအဲ့မှာလေတယောက်သုံးသူကလည်းအလှဝင်ပြင်တယ်အဲ့တော့ဘယ်သူပိုလာလဲကြည့်ပါဦးဗီဒီယိုလေးတည်းကပြီးရင်ကြုတ်တက်ပိုလာမယ်ပေါ့ဒါလေးကဘာလေးလဲပြောပါဦးဒါချက်သူကပိုလာဟဲ့ငါ့ကလေးပါဖြစ်နေဘယ်သူပိုလာလဲပြောပါဦးမျက်လုံးမသူပို့တာဝင်ဝင်ပြလိုက်မျက်လုံးလေးကိုဝင်ပြလိုက်အိုလေအကိုစင်ပြေလားကိုပြေလားကိုဟုတ်ကဲ့အကိုကျမရွှေချိုးပွဲသွားကြည့်မှာနော်ဝေဖြိုးပွဲမဟုတ်ဘူးနော်အကိုဟုတ်ဒါလာနူရိုရဲ့အဖွဲ့ကြီးပေါ့နော်ဘောမှာ group ဘောအသေးကောင်လာလာလာအသေးကောင်လာနောက်မှာလာလာလာဂူရီဂူရီအသေးကောင်ကျမတို့ရဲ့တူသီးတော့ပြီလေအာဝါဝါနေအောင်နေအောင်ဟုတ်အခုလာနုတို့အပြင်သွားမလို့အကုန်လုံးပြင်ဆင်နေကြတာမုန်းခွင့်မုန်းခွင့်